ဆာလံချံအခန်းကြီး49အငယ်1မှ4လူများအပေါင်းတို့ကြားကြလော့ခတ်သိမ်းသောလောကသားအယုတ်အမြတ်ကြွယ်ဝသောသူဆင်းရဲသောသူတို့တည်ရည်တညွတ်ချီနားထောင်ကြလော့ငါနှုတ်သည်ပညာကိုမွဲ့ဆိုမည်ငါနှလုံးသည်ဉာဏ်နှင့်ဆိုင်သောအရာကိုဆင်ခြင်မည်ပုံစကားသို့ကိုနားကိုလှည့်လျက်နည်းနည်းသောအရာကိုစောင့်ကြည့်၍ဖွင့်ပြပေဟန်အငယ်9မှ10ခေရင်ဆိုးသောကာလ၌ငါ၏အရာတို့လူယူခြင်းသောသူတို့၏ဒုစရိုက်မှုသည်ငါကိုဝိုင်းတော်လဲငါသည်အပေချောင်းကြောက်ရမည်နီထိုသူတို့သည်ကိုဥ္စာကိုကိုးစား၍ကိုစည်းစိမ်များသောကြောင့်ဝါကြွားတော်လဲမိမိကြီးကိုကိုအပေသူမြတ်အလင်းမရွေးနိုင်ရွေးရန်အဖိုးကိုဘုရားသခင်၌မပေးနိုင်သူတို့အသက်ဝိညာဉ်၏ရွေးရန်အဖိုးကြီးလှပေ၏တို့ဖြစ်၍အစင်ရှုံးလျက်နေရမည်ရွေးလျင်အစင်အမြဲအသက်ရှင်ရ၏ပုပ်ဆက်ခြင်းသို့မရောက်ရာထေရှားသောအရာမူကားပညာရှိသောသူတို့သည်တည်တတ်ကြ၏ထိုသူမိုက်သောသူနှင့်တရိษံသဘောရှိသောသူတို့သည်ပျက်စီးခြင်းသို့ရောက်၍မိမိတို့အဥ္စာကိုသူတပား၌ခြံထားကြ၏အငယ်7မှ15မိမိတို့အိမ်သည်ထာဝရဖြစ်လိမ့်မည်မိမိတို့နေရာလဲလူမျိုးအစဉ်ဆက်တည်လိမ့်မည်မိမိတို့နာမသည်မြေပေါ်မှာကျော်စိုးလိမ့်မည်ဟုသူတို့စိတ်ထင်ရှိကြ၏တို့အတွင်လူသည်ဂုံတရေ၌မတည်မနေတတ်ပျက်စီးခြင်းသို့ရောက်တတ်သောတရိษံနှင့်တူ၏ထိုတို့ပြုမှုခြင်းအရာသည်သူတို့၏ကိုးစားရာဖြစ်ပေသူတို့သားမီးတို့သည်သူတို့စကားကိုနှစ်သက်တတ်ကြ၏ထိုသူတို့ကိုတိုးမြဲကဲ့သို့မရဏနိုင်ငံ၌ချထား၍တည်မင်းစားလိမ့်မည်ကာလမကြာမမြင့်မီဖြောက်မှတ်တော်သူတို့သည်အုပ်ဆိုးရကြလိမ့်မည်သူတို့၏ကိုယ်ခန္ဓာသည်ဖောက်ပြန်ဖို့ရာဖြစ်၏မရဏနိုင်ငံသည်သူတို့၏နေရာဖြစ်၏ငါ့ကိုယ်မူကားဘုရားသခင်သိမ်းယူတော်မူသောကြောင့်ငါ၏ဝိညာဉ်ကိုမရဏနိုင်ငံ၏တကူမှရွေးတော်မူမည်ငယ်၁၆မှ၂၀သူတို့ဘာသည်ဥစ္စာကြွယ်ဝ၍အိမ်၏ဂုံတရီတိုးပွားသောအခါတင်းသည်မဆိုးရိမ်နှင့်ထိုသူသည်သေသောအခါဘယ်ဥစ္စာမျှမပါရသူ၏ဂုံတရေသည်သူ့နောက်သို့မဆင်းသက်ရထိုသူသည်အသက်ရှင်စဉ်အခါမိမိဝိညာဉ်ကိုကောင်းချီးပေးတတ်၏မိမိအကျိုးကိုပြုစုသောအခါသူတစ်ပါးတို့သည်ချီးမွမ်းတတ်ကြ၏သို့တော်လည်းသူသည်သူ၏ဘိုးဘေးအမျိုးရှိရာသို့တွားရလိမ့်မည်ကာလအစဉ်ဆက်သူတို့သည်အလင်းကိုမမြင်ရကြဂုံတရေနှင့်ပြည့်စုံလျက်ပညာတရမရှိသောသူသည်ကားပြည့်စည်ခြင်းသို့ရောက်တတ်သောတရိษံနှင့်တူ၏